ပါလီဇော်ပါဒီကနေ့ဇူလိုင်လ10ရက်နေ့နရိဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နိုင်စင်သတင်းတွေကိုကျွန်မအင်မြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်တပ်တော် AA ရဲ့အရာရှိလေ့ကျင့်ရေးသင်တန်းဆင်ပွဲအခမ်းအနားကိုရခိုင်မှာပထမဆုံးအကြိမ်ပြုလုပ်တဲ့ဆိုတဲ့သတင်းရွှေသဘောတန်ငွေစီမံကိန်းမှာလေတွေအသိမ်းခံရတာကိုတရားစွဲဆိုခဲ့ကြတဲ့ကြောက်ပြုံမျိုးကလေသမားတွေဟာအမှုရှုံနေတာကြောင့်3,800ကျော်ရောကြေးပေးခဲ့ရတဲ့ဆိုတဲ့သတင်းဆက်သွယ်ရေး operator 4ခုတော့ဟာ American dollar 3,000တန်ငွေပေးဆောင်ခဲ့ရတဲ့ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်